အားလုံးပဲမင်္ဂလာပါရှင်ဒီနေ့ပြပြချင်တာလေးကတော့ခြေထောက်မှာစီးကျူအနာမဖြစ်အောင်ဘယ်လိုကာကွယ်ရမလဲဆိုတဲ့အကြောင်းအရာကိုပြပြပေးချင်တာပဲဖြစ်ပါရှင်စီးကျူသွေးကြိုလူနာတွေမှာခြေထောက်နာတွေဖြစ်ရင်ကုသရခက်ခဲပြီးတခါတရံခြေထောက်တွေဖြတ်ရတဲ့အထိခံစားရတတ်ပါရှင်ဘာကြောင့်စီးကျူလူနာတွေမှာခြေထောက်အနာဖြစ်ရတယ်လဲဆိုရင်စီးကျူကြောင့်ခြေထောက်ကသွေးကြောငယ်လေးတွေမှာသွေးစီးဆင်းမှုမကောင်းတာကြောင့်ရဲ့အာယုံကြောတွေအားနည်းပျက်စီးလို့ထုံနေပြီးအနာဖြစ်တာတွေကိုမသိတာကြောင့်ပဲဖြစ်ပါရှင်အနာမဖြစ်အောင်ကာကွယ်ဖို့အဓိကသတိထားရမှာတွေကခြေပွားခြေထောက်ကိုဖိအားဗက်တံမဖြစ်အောင်နေဖို့ရဲ့ခြေထောက်မှာတန်ရအနာမဖြစ်အောင်ဂရုစိုက်ဖို့ရဲ့အနာဖြစ်ခဲ့ရင်လည်းစောစောသိပြီးကုသဖို့လုပ်ရမှာပဲဖြစ်ပါရှင်စီးကျိုလူနာတယောက်ကမိမိခြေထောက်ကိုနေ့စဉ်အမြဲတတိထားကြည့်ရှုစစ်ဆေးနေရမှာပဲဖြစ်ပါရှင်ခြေထောက်မှာနီနေတဲ့နေရာရောင်တဲ့နေရာအရေးကြီးမှုဖြစ်နေတာအနာအသေးလေးတွေဖြစ်နေတာရှိမရှိအမြဲကြည့်ပေးရပါမယ်ရှင်ခြေပွားဘက်ကိုကြည့်ဖို့မလွယ်ရင်ကြည့်မယ်အသေးလေးတစ်ချက်ကိုသုံးပြီးခြေပွားအောက်မှာအနာရှိမရှိကိုကြည့်ပေးရပါမယ်ခြေပွားကိုအမြဲဆက်ကြည့်သင့်ပြီးတခြားနေရာထက်ပူနေတဲ့နေရာရှိမရှိကိုကြည့်ပေးရပါမယ်။ဘာကြောင့်လဲဆိုရင်ပူနေတဲ့နေရာဟာရောင်ပြီးအနာဖြစ်လာနိုင်လို့ပါရှင်။ခြေထောက်တွေကိုအမြဲတန်ရှင်းအောင်ဂရုစိုက်ရပါမယ်။မပူလွန်မအေးလွန်းတဲ့ရေကိုသုံးပြီးစေးကြောရပါမယ်ရှင်။ခြေချောင်းတွေကြားမှာရေတွေဆိုပြီးဆိုးအမြဲဖြစ်မနေအောင်ဂရုစိုက်ရပါမယ်ရှင်။ခြေခုံနဲ့ခြေပွားကိုလိုရှင်တစ်မျိုးလိမ့်သင့်ပြီးခြေချောင်းတွေကြားကိုတော့လိမ့်မှုမလိုပါဘူး။အိမ်ထဲမှာဖြစ်စေအိမ်ပြင်မှာဖြစ်စေဘယ်တော့မှဖက်နှက်မပါပဲခြေပြောင်နဲ့မသွားသင့်ပါဘူးရှင်။ကြက်လုံးနဲ့ဖက်နှက်တွေဘောင်းမိတွေကိုမဝတ်သင့်ပါဘူး။ဖက်နှက်မစည်းခင်မှာဖက်နှက်ထဲမှာကဲလုံးလေးတွေကျုံတက်တဲ့အရာတွေရှိမရှိစစ်ကြည့်ပြီးမှစီးပါရှင်။ဖက်နှက်ဝယ်ရင်ကိုချစ်တောက်တဲ့လက်မဝက်အောင်ကြီးတဲ့ဖက်နှက်ကိုဝယ်ပါ။ခြေတန်းညက်တဲ့အခါမှာခြေဆွဲမငုံအောင်တောင်ဆုံးလေးတွေကိုတတိထားညက်ပေးပါရှင်။ခြေထောက်မှာအနာလေးတွေဖြစ်ပါကကိုဘာသာကိုလှီးတာဖြတ်တာတွေကိုမလုပ်ပါနဲ့အနာတစ်ခုဖြစ်ပြီး2ရက်လောက်မသက်သာရင်ကျွမ်းကျင်စရာဝန်နဲ့ပြသတိုင်ပင်သင့်ပါရဲ့ရှင်စီးကျိုသွေးကြိုကိုလည်းတမန်ပေါင်းတဲ့ဝင်အောင်အမြဲစားတော့နေထိုင်ရပါမယ်ရှင်ဗီဒီယိုလေးကိုစောင့်ကြည့်နားထောင်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်